ွေးနဲ့စီးပေါင်းခိုင်းရကြောင်းပြောပြမယ်ဆို။တမီးကမမေ့သေးဘူးပဲ။ပတ်တကူပြပွဲနဲ့စီးပေါင်းခတဲ့ညအကြောင်းပြင်နိဗ္ဗာန်စီနဲ့ကြီးမနိုးဘွယ်အကြောင်းမှာပြောပြမယ်။ဒါတွေအားလုံးကတစောင်းမွန်လာမှာကျင်းပကြတဲ့ရူရပွဲတွေကြီးပဲအရင်ဆုံးစေပေါင်းခတဲ့ညအကြောင်းပြောပြမယ်တစောင်းမွန်လာပြည့်ညရောက်တဲ့အခါကောင်းကင်မှာစီးနှင်းမျိုးတိန်သူရိမိကိုအဲ့လိုညင်မျိုးငါးပါးကင်းပြီးနက်ခတ်တွေစုံလင်းနေတဲ့အဲ့ဒီလိုနက်ခတ်စုံလင်းတဲ့အချိန်မှတလောကလုံးမှာရှိတဲ့စေးပင်စေးမြင့်စေးရွက်တွေကစေးအာနေတင်ပိုးပြီးထက်မြက်တယ်လို့ယူဆကြတယ်အဲ့ဒီစေးပင်တွေအားလုံးကတစားမွန်လာပြညမှာစေးပင်ဆောင်နဲ့မင်းစိုးစံနဲ့မဲဇလီပင်ကိုခစားကြရတယ်တဲ့။အဲ့ဒီနေရာဆရာဝန်ကြီးလားမင်းဆရာဝန်ကြီးတော့မဟုတ်ဘူးတမီးရဲ့စေးပင်ဆောင်နဲ့နာမည်ဆိုတော့စေးပင်ဥယျာဉ်မြန်မြန်ဖြစ်မလားမသိဘူးနော်။သူကစေးပင်တွေကိုအစွမ်းထက်အောင်ပြုစုပြီးတော့ဆရာဝန်တွေစေးဖို့တဲ့အခါစေးစွမ်းတွေထက်လာတာပေါ့တမီးရဲ့အဲ့ဒီစေးပင်ဆောင်နာမည်ကဒါပြညမှာမဲဇလီပင်မှာစောင့်နေစောစောကမိမိပြောခဲ့သလိုပဲလာပြညရဲ့လမွန်တဲ့ချင်းညတကောင်ရံမှာကြည်လင်ဝင်းပနေတဲ့လရောင်ကမဲဇလီပင်ပေါ်ကိုဖြာပြီးကြတော့တလောကလုံးကစေးအာနေတွေကမဲဇလီပင်မှာစုသွားတယ်လို့ယုံကြည်ကြတာအဲ့ဒါကိုပဲစေးပင်အပေါင်းခါညောင်းတဲ့ညစေးပေါင်းခါတဲ့ညလို့ပြောကြတာတမီးရဲ့အဲ့ဒီလိုစေးပေါင်းခနေတဲ့မဲဇလီတင်ပေါ်ကမဲဇလီဖူးကိုခူးတုတ်ပြီးတော့အဲ့ဒါကိုစေးဖြစ်စားကြတယ်။ဘာရောလာဖြစ်ဖြစ်ပြတ်တလာမယ်မင်း။ရိုးရတလေးနဲ့ယုံကြည်မှုပေါ်တာရဲ့96ပါသောယောဂါတွေပျောက်ကင်းတယ်လို့ခစ်ဆက်ဆက်ကယုံကြည်ပြီးတန်မိုးထားပြီးစားခဲ့ကြတယ်။ဒီနေ့ခင်မှာတိတ်ပန်နေကြတက်ခွဲကြည့်တော့လေမဲဇလီဖူးမှာစေးဘက်ဝင်တဲ့ဓာတ်တွေအများကြီးပါနေတာကိုတွေ့ရတယ်။ဘာယောဂါမှမရှိရင်တော့လာပြညမှာမဲဇလီဘုတ်တုတ်ကလေးကိုရေနွေးချမ်းလေးနဲ့တောက်ပြီးစားရတာတိတ်ကိုအရသာရှိတာတာရဲ့တမီးအောင်စားချင်တာလေစီးပေါင်းခရတဲ့ညကြရင်တုတ်ချင်ပါဗောတမီးရဲ့အခုတော့ပန်းတကူခွဲကြောင့်စပီပြောပြမယ်နော်ဟုတ်ကဲ့မင်းယဟန်တန်ငါတွေမှာမဖြစ်မနေစောင့်ထိုင်ရတဲ့တိတ်ခါပုတ်တွေအပြင်တီးတန့်ကြင်ကြံနဲ့ကြင်စင်လည်းရှိတယ်အဲ့ဒီကျင့်စဉ်73ပါးထဲမှာပတ်တကူဒူတင်းဆိုတာရှိတယ်။အဲ့ဒါကတော့ဒါယကာဒါယကာမတွေဓာတ်ရိုက်လှူဒန်းတဲ့သင်္ကန်းကိုမဝစ်ဖဲလူတွေစွန့်ပြစ်ထားတဲ့အဝတ်တွေကိုကောက်ပြီးအဝတ်ဟောင်းတွေကိုဆက်သင်္ကန်းဖြစ်အောင်ချုပ်တစ်ခေါက်ဆိုပြီးသုံးတဲ့အကျင့်ကိုပြောတာ။အဲ့ဒီလိုပတ်တကူဒူတင်းဆောင်တဲ့ယဟန်တွေရပါစီဆိုတဲ့တရားနဲ့ဒါယကာဒါယကာမတွေကယဟန်သုံးဆောင်တွင်အဝတ်ထည်တွေကိုလူချေတိတ်ချေမှာစွန့်ပြစ်လှူဒန်းကြတယ်နောက်ပိုင်းမှာတော့ယဟန်တန်ကားတွေအတွက်တင်မကပဲအလိုရှိသူအသုံးပြုပါစေဆိုတဲ့ရည်ရွယ်ချက်နဲ့အဝတ်ဟာအဝတ်သစ်တွေအပြင်ကိုတက်နိုင်သမျှပတ်စံကိုပါပန့်တကူအဖြစ်ပြစ်ကြတဲ့အနေအထားဖြစ်လာခဲ့ကြတာအဲ့ဒါကိုပန့်တကူဖြစ်တယ်လို့ခေါ်တယ်။ဆောင်ရတဲ့သူကတော့ကြောက်ပါရဲ့နော်ကြောက်ကြတာပေါ့ရတဲ့သူလည်းပြောတယ်ပန့်တကူဖြစ်တဲ့သူလည်းပြောတာပဲငါလှူခဲ့တဲ့ပန့်တကူလူလေးဘသူရသွားလဲမသိဘူးဆိုပြီးတိတ်တိတ်ကလေးကြိတ်ပြောရတာပြောစရာကြီးတမီးလေးတရင်ချက်တော့ငါရထားရမှာပေါ့နဲ့ပန့်တကူကြည့်ချင်လို့နေနေဒီမလေးပြချင်ကိုကိုခန့်ရှိလာပြစ်လေတခြားလုံးခုနေလာပြစ်ပြရမှာကိုကိုတော်ပြီတော်ပြီဘာမှလာမပြစ်နဲ့တော့ဒါလေးပြချင်နေမင်းဒါပေမဲ့မုံဘိုးတွေကတုံးလို့ကုန်သွားပြီရုပ်ပြပြလို့ရတာရရဲတာရဲတေချာတန်ရှင်းလုပ်ပြီးရေလုံးမိုးလုံးအောင်အိတ်နဲ့ထည့်ထားဒါမှရရဲသူလည်းသုံးလို့ကောင်းမှာပေါ့ပတ်တကူလူကညဘက်လူကြီးတိတ်ချိန်မှာပြည့်ရတာမို့တားနဲ့သမီးကိုယ်တိုင်ပြင်ထွက်ပြဖို့ကတော့ငယ်သေးတယ်တအားပြစ်ချင်နေဆိုရင်မမေနဲ့ဖေဖေအားလိုက်ပို့ပေးမယ်နော်ဒီနေ့တော့ပြောတာများသွားပြီမို့နောက်ရက်မှနိဗ္ဗာန်စီနဲ့ကြီးမနိုးဘွယ်ကြောင့်ဆက်ပြောပြမယ်နော်ဟုတ်ကဲ့ပါမမေ